guiding ခရီးစဉ်တော့ဖို့အတွက်လမ်းမှာတနေပါတော့အခုကတော့တောက်ပေါ်မှာပဲဆင်းလမ်းမှာပဲရှိပါသေးတယ်ချာပြီထပ်ပြီးတော့စီးရမယ့်နေရာကိုထပ်တက်နေရပဲဖြစ်ပါတယ်ဟိုအရှိမတွေ့လာအများကြီးပဲသူများကြီးစီးဖို့ပေါ့နော်ဝစ်စုံနေလဲလဲရမယ်အဲ့စီးဖို့နေရာတွေမှာ trainer တွေနဲ့အခုအဲ့ကိုသွားပါမယ်ရှင် Grace ကအဖွဲထဲမှာပထမဆုံးစီးရတဲ့သူဆိုတော့ဒီနေ့တော့ကြောက်တာပေါ့နော် lady ဖွင့်ပြီးတော့သွားလိုက်တဲ့အချိန်မှာတော့ကြောက်ဖို့ကောင်းနေဆိုပေမဲ့အရန်ကိုမှစိတ်လှုပ်ရှားပြီးတော့ပျော်စရာကောင်းတဲ့အတွေ့အကြုံပူပြီးတော့ရတယ်ပေါ့နော်အဲ့တော့တစ်ချိန်တစ်ခါလေးဒီအတွေ့အကြုံလေးကိုခံစားရဖို့အတွက် Grace နဲ့အတူတူဒီ paragliding ခရီးစဉ်ကိုလိုက်ခဲ့ဖို့ခေါ်ချင်ပါတယ်လေးပေါ်ပြန်တိုင်းချိန်ရတော့9မိနစ်လောက်ကြာတယ်ပေါ့နော်လေးရဲ့ချိန်ဒီပေါ်မူတည်ရပေါ့လေးတိုက်နှုံရဲ့ချိန်ဒီပေါ်မူတည်ပြီးတော့အောက်ဘက်မှာဆင်းပြေးရလူရှိသလိုအပေါ်ဘက်မှာဆင်းပြေးရလူလည်းရှိပါတယ် Grace ကတော့ဒီအပေါ်ဘက်မှာပဲဆင်းရတယ်ပေါ့နော်Grace လိုမျိုးဒီလို video record တွေလည်းပြီးမှာပါ group pro နဲ့ရိုက်ထားတဲ့ဟာတွေပေါ့နော်ပြီးသွားတဲ့ခါကျရင် Grace ဆိုရင်အခုဆင်းပြီပေါ့နော်ဆင်းသက်ချိန်ကျရင်6ထောက်ကိုဆန့်ထုတ်ထားဖို့တေချာပေါက်လိုအပ်ပါတယ်ဒီ6ထောက်တွေပဲညက်သွားတာဖြစ်မှာဆိုလို့ပေါ့နော်အဲ့လိုမျိုးလေးဆင်းလိုက်ပြီဆိုရင်ဒါပြီးသွားပါပြီရှင်အရန်ကိုမှကျင်းနေစရာကောင်းပြီးပျော်စရာကောင်းတဲ့အတွေ့အကြုံတွေပါအခုသွားအဖွဲတွေသွားရတော့မှမလို့ဒါအနီရောင်နေဝစ်စုံနေနေကအကုန်လုံး Grace တို့ဖွဲဖြစ်ပါရဲ့ရှင်ဒီမှာဒီအခုသွားရတော့မှာပါနောက်တစ်ယောက်တက်မှာပဲဖြစ်ပါရဲ့ရှင် fighting မှာအဲ့ဒါလေးပြောပါအောင်အရင်စိတ်လို့စိတ်မလို့ရှာနဲ့ကြောက်ဖို့မကောင်းဘူးတကယ်ကြောက်ဖို့မကောင်းဘူး Grace တော့ဘာမှကြောက်ဖို့မကောင်းရင်နဲ့ရမ်းတုံနေရအခုမှဝိုင်း Grace ဆောင်စီးပြီးရေမတုံရဘူးကြောက်ဖို့မကောင်းသူတို့ပြေးဆိုတဲ့အချိန်တစ်ချက်လေးပဲပြေးလိုက်ရမှာကြည်လား fighting bye bye lady စီးရဲ့နေရာရောက်နေရပါတော့အနောက်မှာကြည့်ပါဦး lady စီးရတဲ့ဟာတွေ lady စီးရတာအများကြည့်ပါမယ်ပေါ့နော်အဲ့တော့မကြည့်အောင်တော်မိုက်ပါတယ် Grace အခုစောင့်နေတာပေါ့နော်ဒီဟာစီးရမှာပါဒါဒီနဲ့သူတို့ဝေးလန်းကြောင်းနဲ့ဒါယူမောင်းပြီးတော့တောင်းပေါ်တက်ပြီးတောင်းပြန်ဆင်းပါပါအခု Grace group ဒီမှာစောင့်နေရပါရှင်ဗီဒီယိုတွေပါရမရိုက်ရဘူးဆိုတော့ကိုအောက်မှာထိုင်ခဲ့ရမှာပေါ့နော်ပုံမှန်ဘောင်းစားတဲ့တော့ပြောပြကောင်းနေတယ်ဘေး Hello အခု Grace ကအခုနဘာလို့ခေါ်လဲ airline coaster လား airline coaster စီးပြီးသွားပြီပေါ့နော်အရန်ချောက်ပြောင်းတယ်မနေ့က lady စီးရတော့မကြောက်အဲ့ဒါကြီးလွတ်ထွက်သွားပြီးထင်တာလူတီသူကပေါ့နော်ဒီ safe ကပတ်ပြားတစ်ခုပဲပါတယ်ပြီးတော့အရှိရအတူတူပေါ့နော်သွားတာရက်တာအတန်တူပဲကင်ပြီးတော့သွားရတာကွာလုံးဝမမက်ကြီးတက်သွားပြီးမမက်ကြီးပြန်ဆင်းရတဲ့ feel ကတော်တော်ကြီးကိုချောက်ဖို့ကောင်းတာပေါ့နော်ဒါပေမဲ့အရင်တော့စိတ်လို့ချောက်ဖို့ကောင်းအရင်မကြတဲ့အချိန်ခဏလေးမှအရင်ချောက်ဖို့ကောင်းတာပေါ့နော် Grace ကတော့မျက်စိဖွင့်စီခဲ့ရဆိုကြောက်ကြောက်လန့်လန့်နဲ့အဲ့လိုပဲကြည့်စီခဲ့ရတယ်ပေါ့နော်အခု Grace ကမှန်တရားကိုရှောက်မှာပါမှန်တရားကိုရှောက်ဖို့အတွက်တော့နော်ဒီသူတို့ရဲ့ season ရဲ့ best car နဲ့တောင်ပေါ့အခုတက်နေတာပေါ့နော်Grace တို့ဒီဘက်ရှူကင်းပေါ့နော်အပေါ်စီကနေမြင်ရတဲ့ရှူကင်းမှာတော်တော်ကြီးကိုလှပါရဲ့ရှင်အရောင်မိုက်နေရောပဲအဲ့တော့အခု Grace တို့အပေါ်ဆုံးထိတ်ရောက်လာပါပြီရှင်ပတ်လေထိတ်လိမ့်ပါအပေါ်ဆုံးပတ်လေဟိုဘက်ကတော့မှန်တရားရှောက်ရမယ်ပေါ့နော်အမှန်တရားသွားရှောက်ရမှာပါရှောက်ဖို့အတွက်တတိမွေးလိုက်အောင်မယ်နင်းတော့အမြင့်ထိတ်ကြီးဆိုတော့လေအရင်က Grace မရှောက်နိုင်လောက်ဘူးပေါ့နော် Grace တို့အောက်ကိုမြင်ရတဲ့မြင်ကွင်းဖြစ်ပါတယ်ရှင်တော်ကြောက်ဖို့ကောင်းပါတယ်လို့တော်ကြီးရောကြောက်ဖို့ကောင်းပါတယ် Grace တို့ဒီနားကနေမရွေ့သေးဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့မသွားရဲလို့အဲ့ဒီအစွန်ဖျားတွေကိုမသွားရဲဘူး